မင်္ဂလာပါခင်ဗျာကိုယ်မိတ်ဆက်ပေးပါအောင်ကျွန်တော်တော့ပေါက်ကြိုင်းပါမာညိုပါအရင်တော့ကတော့ဟိုမြန်မာတက်မိအောင်မရှိရလေကိုကျော်ကျော်ဆိုလည်းကိုကျော်ကျော်ပေါ့ကိုရဲ့ဟိုငငယ်လေးတွေအားပေးခဲ့ရတဲ့တရုပ်ဆောင်သူငယ်တန်းလောက်တည်းအားပေးခဲ့တဲ့တရုပ်ဆောင်ဟုတ်ပါတယ်ဆိုတော့အဲ့တော့အဲခေကတော့တိနေပြီးသားကိုကျော်လည်းသိမယ်ထင်ပါတယ်လာလို့ဆိုတော့ကြည့်မိတယ်ဟုတ်ပါတယ်ဟုတ်ပါတယ်မင်းတော့အိုက်ကားရိုက်မှာပဲစပြီးတော့စကားပြောပြပြီးတော့တေချာခင်မင်းရင်းနေတာပဲဒါပေမဲ့ငယ်ပေါင်းကြီးပေါ်လေးလို့ပါပဲဟုတ်အခုတော့တော်တော်လေးကိုနော်ဒါရင်းနှီးကျွမ်းဝင်ဟုတ်ပြရပါရင်းရင်းနှီးသွားပါဟုတ်ကဲ့ပါဟုတ်ကဲ့ရင်းနှီးပါခင်ဗျာဟုတ်ကဲ့ပါမမရရကသူတို့ကဒီရှေ့မှာတလားလောက်ရိုက်ထားပြီးပြီကျွန်တော်တို့ကမရရသေးဘူးဒါပေမဲ့စမ်းသချင်းရိုက်ရတာကစေးရုံမှာလင်မယားဖြစ်နေပြီစမ်းသချင်းရိုက်တဲ့ခင်ဗျာအဲအဲ့မှာယောက်ျားရီလို့ခေါ်တဲ့ခံနော်ဟုတ်တယ်မလားယောက်ျားရီလို့ခေါ်တဲ့ခံအပထမအဦးဆုံးဒီအရေးဆက်လမ်းထဲမှာရိုက်ရတဲ့ခံပါယောက်ျားရီယောက်ျားရီလို့သူကခေါ်တဲ့ချိန်မှာကျော်ကျော်ကပျော်ပြီးတော့ဗောနော်ဆိုဖတ်လိုက်ရတာဗောအဲ့ချိန်မှာတယောက်နဲ့တယောက်နဲ့ကစိတ်နေသေးတယ်လေကာရက်တာကလည်းမပြီးမမှားလေစိုးရင်ရသေးတဲ့ခါကျတော့အဲ့ဒါကတော့နော်အမှတ်တရပဲနော်ညီမလေးနော်ဟိုကဘာစိတ်မှတော့မရှိပါဘူးအလုပ်လုပ်ပြီးဖတ်လိုက်တာပါညီမလေးနော်ညီမလေးနော်အခုရောအခုရောအခုရောအဲ့တော့ဟုတ်တယ်ခေးလည်းအဲ့လိုမခေါ်ဘူးလေတခါမှသူများကိုယောက်ျားရေကိုကျော်တော့ခေါ်ရင်ခေါ်ဘူးမှာပေါ့ယောက်ျားရေလို့ဟုတ်တယ်ခေါ်ဘူးလေ၃ယောက်တောင်ခေးကတော့တယောက်တည်းအေးစင်းစင်းသမားဆိုတော့လေအဲ့လိုတော့မသိဘူးရှင့်တချို့ကတော့သိမှာပေါ့နော်ထိန်းရလားမထိန်းရလားဟုတ်ကဲ့ရှင့်ကျလို့လေ item ကောင်းတယ်ဗျာသိတာအဲတင်းဆောင်တဲ့အချိန်မှာတော့လေတယောက်နဲ့တယောက်နဲ့ကတော့လိုပဲစနောက်နေရပါလေစနောက်နေခါကျတော့တခါကျရင်သူကဘယ်ထွက်ထွက်သွားဘယ်ထွက်သွားထွက်ထွက်သွားမသိသူကလိုက်တော့ဆွဲရတယ်အဲ့ဒါမှတ်မိရမလားပြီးတော့တကယ်လဲစားတယ်အမညာတကယ်လဲအိတ်လဲအိတ်တယ်စေးတိုးပြီးဓာတ်ပုံတွေရိုက်တယ်အဲသူဓာတ်ပုံတွေဆိုရင်ကျော်ကျော်ကအမြဲတမ်းရိုက်ထားတယ် save ထားပြီးတော့မှတကယ်ခွင်ကောင်းပြီဆိုတာတင်လာဟိုတော့တော့မှဓာတ်ပုံတွေတင်လာတယ်50ပုံလောက်ယူပြီးတင်လာသူအိတ်တဲ့ပုံပဲလိုက်က1500လောက်ယူရတယ်လာတော့ညီမလေးနော်မဟုတ်ပါဘူးအဲ့လိုမျိုးလေးတွေရှိတယ်ပြောစရာကောင်းပါတယ်ရိုက်ကူးနေတော့ကလေအဓိကတော့အလုတ်ကပေါ့ဟိုကိုနဲ့ဘယ်ဖက်တူဆောင်ရတဲ့ partner ကောင်းမှနော်ဟိုတခုခုကပို့ပြီးတော့အဆင်ပြေတာပြီးပြင်တာပေါ့လေဟိုအဲ့လိုမျိုးဆိုတဲ့ခါကျတော့ဒီဟိုခေးနဲ့ကျတော့ရိုင်နဲ့ဘာမှမပြောစရာမလိုတော့ဘူးနဲ့နော်တို့နှစ်ယောက်တော်တော်လေးအဆင်ပြေပါတယ်နော်အပြင်မှာရောအဆင်ပြေပါတယ်လို့ပြေပါတယ်ပြေပါတယ်ဒီကပေါ့ကျိုင်းရဲ့ character လည်းအပြင်ကဒီကြိုကြော်ရဲ့ပုံစံနဲ့တိတ်မတိမ်မြေးမဲဆိုတဲ့ခါကျအတင်းလှုပ်ယူထားတဲ့ဟာမျိုးမဟုတ်ဘူးအဲ့တော့အချိန်ကြာကြာရိုက်တဲ့ခါကျတော့လေသွားပြီးတော့တထက်တည်းတသားတည်းဖြစ်တယ်လို့မျိုးဟိုခေးရဲ့ character လည်းအမာညိုလိုမျိုးပဲတိတ်ပြီးတော့ဟိုပျော်ပျော်ရွှင်ရွှင်နဲ့လွတ်လွတ်လပ်လပ်ပဲနေတဲ့ခါကျဒီနှစ်ယောက်ပေါင်းလိုက်တဲ့ခါကျတော့လေကြည်ရတာကဟိုရုပ်ရှင်ရိုက်နေတဲ့ပုံစံမျိုးမဟုတ်တော့ဘဲနဲ့အပြင်အတိုင်းကိုအောင်မြင်ရတယ်လို့အဲအဲ့လိုမျိုးဖြစ်သွားကြိုကြိုတို့ကတော့ကြိုကြိုဆိုရင်တော့ဒါလူပြူလေးပေါ့နော်ကလေးလည်းမရှိဘူးအိမ်အောင်လည်းမရှိဘူးကလေးနှစ်ယောက်မေးပါကြားချင်တာမလားလူပြူတခဲနဲ့အားပေးလို့အရင်ကျေးဇူးတင်ပါတယ်ပရိသတ်များအားလုံးမာညိုလေးကိုလည်းအရင်ကျေးဇူးတင်ပါတယ်လို့နော်ဟုတ်ကဲ့ပါခင်ဗျာပရိသတ်များအားလုံးကျမ်းမှာပျော်ရွှင်ကြပါစေလို့မာညိုနဲ့ပေါက်ကြိုင်းနဲ့ဆုတောင်းပေးပါတယ်ခင်ဗျာ